ဒီတစ်ခါပြပြပေးမယ်အကြောင်းအရာကတော့ကိုဗစ်ကြောင့်သွေးပြည့်ရင်ဘာတွေဖြစ်လာမလဲဆိုတာနဲ့ကြိုတင်ကာကွယ်မှုတွေအနေနဲ့ဘယ်လိုအစားအသောက်တွေကိုစားသုံးရမလဲဆိုတာပါကိုဗစ်-19နောက်ဆက်တဲ့လက္ခဏာတစ်ခုအနေနဲ့သွေးပြည့်တာနဲ့သွေးခဲတာတွေဖြစ်လာပြီးဈာနေရပါတယ်တချို့လဲကိုဗစ်ကြောင့်အသက်ရှူကြတာတွေဝမ်းလျှောတာတွေပြန်ကောင်းလာပြီးမှသွေးခဲတာလို့အသက်ဆုံးရှုံးတာတွေဖြစ်ပြီ
ตุ้ยสิจีมาอติจาตีနိုင်มาเรตุ้ยเป็ดยากะแค้ลายเนาะไอ้นี่เนี่ยตะไวกะนาจินนาอ่องนากูคันซายะได้ปาเรอเยจี้ละกูเอ็งงารีมาตุ้ยแค้เยเนาะลีเผ็ดตะลุเผ็ดตากะนี่อะตะซ้องๆเนี่ยอติเพ็ญနိုင်มาเรตุ้ยเป็ดลาเรลูรีมาดีลักษณะรีปะตะบีตะโชแลไม่ปะวาวูโยติยะไมค์คะเน่ผิดตาญะสิปะตวาดาอนาคะอะตันรีกูไม่จาดา ကောင်းအောင်ခေါင်းကိုက်ခေါင်းမူတာသွေးပေါင်တက်တာတာမန်ထိမိခမ်းမိတာနဲ့သွေးကြည်ဥတာအသားရတာအသားလှုပ်တာနည်းနည်းပါးပါးလှုပ်ရှားတာနဲ့ကိုပြင်းမနေတာအသက်ရှူကြက်တာအသက်ရှူမဝတာရင်ဘက်ထက်မှာကြက်တာတွေဖြစ်တတ်ပါတယ်အဆုံးဖြစ်ရှူချွတ်နေကနေကြိုးဆိုပါတယ်ဒီဗီဒီယိုလေးရဲ့ညာဘက်အောင်နာမှာရှိတဲ့အနီးရောင်ဆပ်စခရိုက်ဆိုတဲ့စာလေးကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည
ောင်းလာတာတချို့ရုတ်တရက်ညာလက်ကဘယ်လက်ထက်ပူကြီးလာတာမျိုးညာခြေထောက်ကဘယ်ခြေထောက်ထက်ပူကြီးလာတာမျိုးထိတာခိုက်တာမရှိပဲရုတ်တရက်ခန္ဓာကိုယ်မှာနီးလာတာသွေးကြည်ဥဒလိုဖြစ်တာရုတ်တရက်အသားတွေတနေရာတဲ့ကွက်ပြီးပူလာတာအေးလာတာအသက်ရှူကျက်တာအသက်ရှူမဝတာရင်ဘက်ထဲမှာကျက်တာရင်ဘက်ထဲမှာစူးကနေအောင့်နာနာတာချောင်းဆိုးရင်သွေးပါတာတွေဖြစ်တတ်ပါတယ်သွေးခဲတာကိုအရေးပေါ်ကုသဖို့လိုပါတယ်အုံနောက်ထဲမှာသွေးခဲရင်လေဖြတ်တာကနေအသက်ဆုံးရှုံးတဲ့အထိဖြစ်နိုင်ပြီးအခုကိုဗစ်ကတော့အဆုတ်ထဲမှာသွေးခဲတာအဖြစ်များပါတယ်အသက်ရှူကျက်တာအောက်ဆီဂျင်ရုတ်တရက်ထိုးကြပြီးအသက်ပါသွားတတ်ပါတယ်နလန်ထခါစားမှာရုတ်တရက်မတ်တက်ကနေပြစ်လဲပြီးအသက်ပါသွားတာဟာအဆုတ်မှာသွေးခဲလို့ဖြစ်တာများပါတယ်ဆဆောကပြောခဲ့တဲ့လက္ခဏာတွေပြရင်ဆီယဝန်ဆေးယုံလလန်းမြင်ရင်ချက်ချင်းဆက်သွယ်ပြီးကုသမှုခံယူပါဆီယဝန်နဲ့ဆက်သွယ်နေတော့လူနာကိုဘေဘီအက်စပရင်လို့ခေါ်တဲ့85မီလီဂရမ်အက်စပရင်နှလုံးကိုရှာအောင်မှာထည့်ထားပေးထားပါတတိလစ်နေလို့လူနာပါဇက်ကမဟနိုင်ရင်ပါဇက်ကိုဖြဲပြီးရှာအောင်မှာထားပေးပါဆီယဝန်ဆေးယုံကုသမှုမရခင်ရသလောက်အသက်ဆက်ထားပေးတာပါသွေးပြစ်တာကိုကြိုတင်ကာကွယ်ဖို့စနွင်ဂျင်းစက်တုံပြူတစ်ကြဘိုးကောက်အမုတ်ဗီတာမင် E ပါတဲ့နေကြာစိစရာတွေကိုစားပြေးသင့်ပါတယ်။အမျိုးသမီးတွေအနေနဲ့ကိုဗစ်နဲ့ရာသီစပွန်ဓာတ်ရဲ့သက်ဆိုင်မှုရှိမရှိဆိုတာကတော့ပြောလို့မရသေးပါဘူး။ဒါပေမဲ့ကိုဗစ်ကြောင့်ဖြစ်လာတဲ့ဆိတ်ဖိစီးမှုကတော့ရာသီကိုထိစေနိုင်ပါတယ်။ကိုဗစ်ကာလအတွင်းမှာအမျိုးသမီးတွေအနေနဲ့ရာသီမမှန်တာ၊လာလိုက်မလာလိုက်ဖြစ်တာ၊တလာနဲ့နှစ်ကြိမ်လာတာတွေ၊နှစ်လမှတစ်ကြိမ်လာတာတွေဖြစ်တာ၊ရာသီနည်းသွားတာ၊များလာတာ၊ရာသီရက်တိုရာရှိတာတွေဖြစ်တတ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။